비료가 오 다이나 쿠간지 신년이래 거기가 NC 레마 두다래 거기 세외 수봉다래 BBSC 수에 거기가 비료마 이 비게 얘가 토변제 털어가고 아이 토변제 보면 지금 비료 신년제를 털어가 두야 봐 에러드로는 내가 로이 시야 비슈카 토변다래 그린 사람을 주로 주소래 두고 토큰 안 먹으면 교도라 잘해야 해. 대표님, 차 대표가 말해서 어디 뭐 그리고 BBSD 세안이 비어마 UNFC 세미우 너르신 변 도안에 무이한 배 다봉주 라뇽 변 도안에 알아 잘해야 해. 에카자로 어디 뭐 버너드 체가 말해서 UNFC 다봉주 꽤 비어마 그리고 왜 아리에 털어 비어마 NC 자주 레마도 털어 있잖아. 시안 내인 도와주지 어디에 나는 레만 투자지. 아무 데가 레만 투비어 마. 내 번더로 자라 마. 내 중간 내 만에가네 신이라고 된 자비에 가져라 마. 너 데가 다 번주 변 도움에. 유넵시로 다 번주 변 꿰어 오면 해서 가져라. 뉴 디기사리 하 되게요 대두이 자라. 나 아무 레시피 내에 내 진에요 사사 난이야라. 타이밍에 루드 주시방. 그다음에 CDN으로 샤무지만 넣어 놓으니까 됐어 놓으니까 니진 펴펴 주니 야 용해리에 보고 면송 구자네 그래 대개란 티어 봐. 저 저러가 순회전 앞에. 그래서 어 답방수 디사우다네 포지본 시간 우리 오가니 그거 막 포사나네 바차나리 저 잠비 대비하긴 피 봐. 그래서 그러니까 아마 아론디에 대한 시대 노자 무지가 미얀마 시작해 시공시의 잠배 주변 후 도쇼 칸아 우마 수자로 제가 인터넷 클릭 한거 봐냐 아이고 그네 부묘 배마 수인 레네가인 쿠간 돌아내 생을 야오는 야비 엘로 피래 가자로 다리 아론을 수완초 나인 구에 뼈가 루루가를 당수다 하시게 쿠간세 신안의 역할이야 레이야 유문화 시대 페루의 비용도 담으러 대 폴라이가 리가란 형 시대. 그래서 이 폴라네 무자로 녹칸나 거지문 지향 우리 시국. 그래서 페루의 거지문 지향 우리 두디아 무장으로 야이디 표내 무로에. 나 자가라 거지문 지향 우리 구 레드로마 디브라고. 디노칸이 요마 페루의 거지문 지향 우리 구. 페루의 용 담으러 거지네 남 시대. 그래서 레베 BBS야 구르고 저 디란 장르 요금 신나로 되네. 아, 대표가 래 뭐는 좋아하면 소리. 시아비시가 래 아타인다 뜨쿠 야로 피인. 디 페르비 용주 디 서위 란 장우 다무드 워디아야 꿰 비라 치. 그럼 리베가 신나면 다방주 디 서위 란 장우 좋아하면 소리 가져. 아 이놈아 디 다방주 이 용아 머신 나인 게 뼈다나리고 시안이네 또 드리야미. 알아봐 내서. 다방류 어퍼는 어퍼 시리 자네마 거지 디성우가 말해서 그랬다로 어우치가 아디가 됐다 슬로지나 어퍼는 어퍼 시리마 아디가 루벙왕 나시 다방류 건너리마 대개란 루벙왕 나시 슬로라 다방류 건너 세마 여는 보고리가 어우치 따디 따이 라미가 메인 비벤만 나시 어우치 따디에 말하이 나인데 왜 따이 이유는 나시 내가 자로 만에 유네시 어마 Federal Army, Federal Demo, Quasi, Joe Bangedo, Nadeve, who Lena Gene Carlina, eh? Menu Bolly, Lena Gene Carlina. Ekajaro, Bapile, Srekajaro, Federal Demo, Ah Gone, Sim Yongla, Bom Bomla, Bibimla, Omina Sim Yong. Got a good pity. Not a good about it, so Rodi. Well, a point of Quasi, change Arma, Pity, Pedana. Diga, Jenny Pedana, she. 广告表达那些，实打实当的表达那些，哎，表达那一股，你那批心路压一压，没压赢，偏在压了。哎，那那位十多年报表达，当年来的压，你们表达那广告表达那实打实当的表达那一股，先我们先那个压。那大家一表达，人家又不错了。哎喽，大家没路，你，我说的那，我那让那那些的姑娘。January 3日 ni thi kala ma ro phin
ဒါတပေါင်းစုဖွဲ့တိုက်တာကအကောင်းဆုံးနည်းလမ်းပဲ။ဘာကြောင့်လဲဖွဲ့စည်းပုံအခြေခံဥပဒေကိုကျဉ်းသုံးရနိုင်တဲ့အခြေအနေကိုမရှိခဲ့ဘူး။ဒါကြောင့်ဒီနည်းလမ်းကျဉ်းသုံးခဲ့တာကိုဆရာတို့ကလက်ခံနဲ့တံမိုးထားတယ်။ဆိုတာအခက်အခဲတွေကြားတဲ့ကနေဆက်ရနာရှိစနစ်ကိုဖြစ်တဲ့နည်းနဲ့ဆက်တိုက်နေကြတယ်။ဆက်တိုက်ခဲ့ကြတယ်။တပေါင်းစုဖွဲ့တိုက်ခဲ့ကြတယ်။ဒီတိုင်းသာကွန်ရက်ဆင်ရင်းတဲ့ဖွဲ့စည်းတွေရဲ့ဇွဲလုံနာဝရီရဲ့တတိတွေကိုတံမိုးထားတယ်။ဆိုတော့အခုကအချိန်ပြောင်းသွားပြီ။နော်အချိန်ကြီးပြောင်းသွားပြီ။အခွင့်အလမ်းတွေပေါ်လာပြီ။အဲ့လိုပေါ်လာတဲ့အခါကျတော့တခါလေဘာတန်းသွားနေလဲဆိုတော့ရင်းနှီးကဖြည့်ရှင်းလို့မရတဲ့ပြဿနာ။ခုနကပြောတဲ့ chain of command လို့ခေါ်တဲ့အမိန့်စီစဉ်မှုမလုပ်နိုင်တဲ့ပြဿနာ။နောက်တခြားပြဿနာတွေအဲ့ဒါတွေကိုဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေရှင်းဖို့ပဲဖြစ်တယ်။ဆိုလိုချင်တာကဒီဆရာတို့နိုင်ငံမှာအခုလောလောဆယ်ဟာတကယ်လို့ဒါ CRP ကတစ်ဖက်နောက်တိုင်းသားကွန်ဆင်နွေးနဲ့အင်အားစုတွေကတစ်ဖက်ဒီနှစ်ဖက်ညှိနှိုင်းကြပြီးတော့မှတကယ်တမ်းအားဖြင့်ဒီဟိုပေါ့ဖရယ်ခွဲကြည့်ဝင်ချင်အောင်ဦးလေးဒုတိယမူကြမ်းပေါ့ဒီဒုတိယမူကြမ်းဒါ16နှစ်လောက်ရေခဲ့ဒုတိယမူကြမ်းနဲ့ဂျာကာရာခွဲကြည့်ဝင်ချင်အောင်ဦးလေးကြမ်းပေါ့ဆိုတော့ဖရယ်ခွဲကြည့်ဝင်ချင်ရတော့မြောက်ဂျာကာရာခွဲကြည့်ဝင်ချင်အောင်ဦးလေးရှိဖို့လိုလားအဲ့နှစ်ခုတည်ပြုနိုင်မယ်ဆိုရင်ဟိုဖရယ်ပြည်တော်စုဒီနေ့ပဲစတင်ပြီးတော့အခြေခံအုပ်မြေတွေချသွားနိုင်ဆိုတော့အဲ့ခါကျရင်ဘာလို့ရှိလာမလဲဆိုတဲ့အခါကျတော့ဒီတရားရုံးနဲ့ရှိလာမယ်။ဖွဲ့စည်းပုံအခြေခံထားတဲ့တရားရုံးနဲ့ရှိလာမယ်။နော်ဖွဲ့စည်းပုံအခြေခံပြီးတော့မှဒီဖက်ဒရယ်ပြည်ထောင်စုတက်မတော်ဥပဒေပေါ်လာမယ်။အဲ့တော့ဘာဖြစ်လာမလဲဆိုတဲ့အခါကျတော့ဒီခုနဒုတိယဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းထဲမှာလည်းဖက်ဒရယ်ပြည်ထောင်စုတက်မတော်ဖွဲ့စည်းရေးနဲ့ပတ်သက်တဲ့အခြေခံတွေပြည့်စုံပါလာပြီလား။အဲ့ပုံမှာအခြေခံပြီးတော့မှဥပဒေတရားပေါ်လာပြီ။ဖယ်ရီဘီယွန်တမစစ်ပဆိုင်ဥပဒေတရားပေါ်လာပြီဆိုရင်အဲဒီဥပဒေနဲ့ဒီသူကအမေပေးစနစ်ကိုတိဆောက်လို့ရပါပြီ။ဒါတပ်ပေါင်းစုကဘယ်လိုမှလုပ်လို့မရတဲ့ကိစ္စ။အဲ့ဒါပါလဲစစ်ဦးစီးမြောင်မှုများအခွဲရှိသွားမယ်။စစ်ဦးစီးမှုအခွဲရဲ့အမိန့်ကိုနာခံရမယ်။မနာခံရင်ဘယ်မျိုးသားထောင်တဲ့တပ်ပေါ်မစိုးဘယ်တပ်ဘူးတပ်သားကိုမစိုးဟဲ့လားဒီစစ်ကုံတင်ကုန်ရှိသွားမယ်။ဆိုတော့စစ်ကုံတင်ကုန်ရှိသွားပြီဆိုရင်ကိုမိန့်နံကိုပြသနာရှင်းသွားပြီ။ကျောင်းကကြောင်ဖယ်ရီပြောင်းတက်မှာတကယ်တော့အားကောင်းနေတက်မှာဖြစ်တယ်။ဒါကတပ်ပေါင်းအောင်မှာဘလို့မှခွက်လို့မရဘလို့မှပြတ်တော့ကျော်လို့မရအောင်ဆရာတို့ကိုယ်တိုင်အနီးကပ်လိလာကုန်ရဘူးလေ။ဆိုတော့အမေအစည်းအဝေးပြတ်တာတပ်ပေါင်းအောင်မှာရှင်းလို့မရ။ဆိုတဲ့အခါကျတော့ဒီဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုတိုင်းသားခွင့်စင်နေတဲ့အခွဲကြီးရော CR page ကိုတခါလေးဝင်သွားကြပြီးတော့မှဖွဲ့စည်းပုံနဲ့ညီပေးထားတဲ့အခွင့်အာဏာကိုလေးစားစွာနဲ့အဲ့ဒီပြန်လည်တဲ့ဥတွေအောက်ကနေတွားချင်းတာလည်းကောင်းကင်ဒီလမ်းပရတ်တစ်ချက်ဖြစ်တယ်။ဒုတိယချက်ကပါလဲဆိုတော့ဒီခုနပြောတဲ့နေမီပြဿနာအကွန်ကောက်ပြဿနာစစ်သားစုဆောင်တဲ့ပြဿနာဒါတောက်လျှောက်တွေ့နေတာ။လူဝဲကြီးလေအာနာသိင်းပြီးတော့ရက်ပိုင်းမဲ့ရှိသေးတယ်အဲ့ကလာတော်တဲ့မှာဟာဘိုးကျူရစိတ်ကောင်းဆောင်နဲ့ RCSS ကနေနောက်ပိုင်းတော့တခါပြန်တက်လာပြီးတော့မှ DNL တို့နော် SSPB တို့တခြားရှမ်းအဖွဲ့တွေပေါ့တခါထိုးစစ်ဆင်ပြန်တိုက်နေဆိုတော့ဒါမှမဖြစ်တဲ့ဘူးတစ်ဖက်ကကြတော့ပါလေစီဒီအန်လူချင်းကြီးကူညီမယ်ပါညာနဲ့ဟိုတောက်ချောက်ပြောနေတာပေါ့တစ်ဖက်ကကြတော့မဟုတ်ကိုအချင်းပြန်ချဘာမှထင်လို့မရဆိုတော့ကြတော့အဲ့ဒါမျိုးတွေကိုတကယ်လို့ဒီအဖွဲ့တွေသာတကယ်တမ်းဖယ်ရယ်ပြောင်းစုတစ်ဆောက်သဘောထားရှိပြီဆိုရင်ကိုဟာကိုခွေးစုမအောင်ဝင်ရအောင်နော်နီလာတစ်ခုရှိတယ်ဒါဖယ်ရယ်တိုင်းပြည်တိုင်းမှာဒီရင်ဖြည့်ရှင်းရတယ်တစ်ခုကပါလေညှိနှိုင်းဖြည့်ရှင်းပြဿနာရပြီဒီကိုရှင်းရှင်းမီဒီယေးရှင်းစုစလံဖွဲ့စုကိုကြွဝင်ချာဦးဒီမှာဒီရင်ရေးထားတယ်ဒီတိုင်းမှာဆရာတို့ဖွဲ့စည်းပုံတော့ပါလာနေတယ်သူရှင်းလို့မရခင်ပါလို့တနက်ကဲမတိုက်နေတော့နော်ဒီအဖွဲ့ကြီးအားလုံးကသဘောတူတဲ့နော်လူထုကသဘောတူလက်ခံထားတဲ့ပြည်နယ်ဆိုပြည်နယ်တွင်းမှာရှိတဲ့တရားစီရင်ရှိတယ်ဒါမှမဟုတ်ပြည်နယ်တစ်ခုနဲ့တစ်ခုကြားပြဿနာဆိုဆက်တွေ့တရားစီရင်ရှိတယ်တရားစီရင်ရေးတွေအဆုံးအဖြတ်ကိုခံလိုက်ကြတော့ဒါဖယ်ရဲသွားတဲ့နေလာမယ်ဒီအဲ့တော့အဲ့ဒီနေလန်းကိုတော့မှမလိုက်နိုင်ဘူးဆိုရင်တော့ဒီအဖွဲ့ကြီးကတကယ်တမ်းဖယ်ရဲကိုဟိုလက်ခံရလားဆိုတာတန်မြတ်ဖြစ်စရာရှိရပါဘော။အဲဒါကြောင့်ခြုံပြောရင်တော့ဖြစ်ရင်အဲတိုင်းသားတပ်ပေါင်းစုတွေတိုင်းသားကုန်စည်ဆင်းရဲနေတဲ့အဖွဲ့အစည်းအနေနဲ့ NC လက်မှတ်ထိုးထားသည့်ဖြစ်စေမထိုးထားသည့်ဖြစ်စေခုနဆရာတို့တင်ပြတဲ့ဖက်ဒရယ်ဖွဲ့စည်းပုံနှစ်ခုရဲ့အောက်ကိုဝင်ပြီးတော့မှဖက်ဒရယ်ပြည်ထောင်စုကိုတကယ်တမ်းစတင်ဒီထောင်နိုင်မဲ့အုပ်မြစ်တွေချတော့နာဂံတော့လက်တွေ့ကျင့်သုံးတော့အဲ့လိုအပြင်အင်းအကြီးမားကြီးကြီးမားယူစူးစိမြေသားဖြစ်တာဒါဟာဆရာနာရှင်စနစ်နဲ့စစ်ကောင်စီကိုနိုင်တိုက်နိုင်ရေးပဲဆရာဒီလိုပဲဟိုရှင်းလင်းဆွေးနွေးလို့ပါတယ်
အဲ့ဒီမှာလုပ်နေကြတဲ့အဖွဲ့အစည်းကောင်းဆောင်တော်များများလဲဟိုဆန်တဲ့ပုဂ္ဂိုလ်ကြီးကရင်းနှီးမှုရှိပါတယ်။ပေါင်းများတော့ကြာပါပြီ။တချို့ဆိုရင်ဆယ်စုနှစ်အချီရှိနေပါပြီ။ဒီကဏ္ဍမှာတော့ကျွန်တော်မိတ်ဆွေများဟိုဥုံရင်းဝေဖန်တော့လက်ခံစီကြတာပေါ့။ဒီတမီးလိုမီဒီယာတစ်ဆင့်ပေါ့။အဲ့တော့ဘာလို့တစ်ချက်ကပါလဲဆိုတဲ့အခါကျတော့ဒီဟောပေါ့ဟိုဆယ်စုနှစ်တစုလောက်ရှိသွားပြီလို့ပြောလို့ရမယ်။သူတဖြင့်2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာပြီး2010ခုနှစ်လောက်ကစပြီးဦးသိန်းစိန်အကောင့်မျိုးဖြစ်ခဲ့ဟိုကဒါဟာလာဟို2000အောက်ကနေပြောမှစကားပြောရေးဆိုတဲ့အကြောင်းကိုသွားခဲ့ရတယ်ငင်းချမ်းမှုရှာတဲ့အခါမှာပြည်သူဆွေးနွေးသွားမယ်ဆိုတော့ဥပဒေဆယ်စုနှစ်တစုဆောင်လောက်ဖြစ်သွားပြီအဲ့ခါကျတော့ကျွန်တော်မိတ်ဆွေဆရာမိတ်ဆွေကြီးတွေကဒီပုံမှာตายနေကြပြီလားအဲ့လိုတော့တွေ့ရတယ်ဆိုလိုချင်တာကတွေးကြဆုံးကြပြောကြဆိုကြဟိုပွင့်ရင်ပြန်စားလိုက်တောင်းလိုက်ကြပေါ့ဒီတခါလေးအမေရိကန်ဒေါ်လာတန်းပေါင်းများစွာကုန်တယ်ဒီ NCU အခြေခံတဲ့ဖြစ်စဉ်ကြီးတွေပါတော့ပွင့်ရင်ပြောမယ်ဆိုတော့တော့ကိုပတ်စံကုန်တယ်အချိန်ပေါင်းရာပေါင်းများစွာတွေ့ခဲ့ကြပြီ informal formal ဆိုတာကအလွတ်သဘောဆိုတာဥပမာမင်းနဲ့ထက်တဲ့တုံးတယ်အလွတ်သဘောမဟုတ်တာလေအများကြီးပဲဆရာကတန်းတန်းဖြစ်လာတယ်ဆယ်စုနှစ်တစုတော့အဲ့လိုလုပ်ရတာကြဒီပုံမှာမတိမတောတိတိတသာသာတာယာသွားရပြီလားဒါတခုဖြစ်တယ်လူတချက်ကဒိုင်းနေဆိုပြောရင်တော့ဒီနေ့မှာချစ်တဲ့အမှန်တင်လိုက်သူတို့အိမ်မက်ကနေခါလန့်လို့လာကြတဲ့ဖြစ်တယ်ပြောလို့မထားရကြီးဖြစ်လာဖြစ်လာတဲ့ခါကျတော့ဟိုဘာဆက်လို့အောင်မသိလို့ဖြစ်လာအဲ့တော့ကဲဦးစီတင်လုံရှားမှုကြီးနဲ့အတူတူပဲလူလူနဲ့တွဲပြီးတကယ်တမ်းတိုက်မလားဆိုတဲ့အဲ့လိုပြတာမဆုံးပြတ်နိုင်ဆက်မင်းလားခဏချင်းကြီးမပြတ်တာNCA လမ်းကြောင်းဆက်ကြတာမရှိတယ်သူတို့သိတယ် NCA လမ်းကြောင်းတိုင်းသွားတဲ့ခါကျတော့10နှစ်ရှိသွားပြီခင်ဗျာဒီ NCU ကန်ပြီးတော့မှနောက်ကြီးခွဲစည်းပုံချင်အောင်ဥပဒေကျိုးယူကြတဲ့ပြဋ္ဌာန်းချက်တစ်ခုတလီကိုတော့မပြင်နိုင်ဘူးเนาะ NCU ဘက်မှအခြေခံတဲ့ပြီးတော့မှဥပဒေတစ်ခုဘာတစ်ခုမှမလုပ်နိုင်ဘူးပွင့်လင်းပြောရင်အကောင့်တွေပြစရာရက်လက်ဘာမှမရှိဘူးအစွန်းလေးဝယ်ရတော့မသရှိဆိုတဲ့ကကြတော့အကောင့်နဲ့ပြဿနာမရှိတော့ဘူးခဏိကာလမှာလဲ NC ကလုံးမဖြစ်တော့ဘူးဥမာတစ်ချက်ပဲပြောမယ်အဲ့ဒါပါဆို NC ကအစိုးရနဲ့တိုင်းသားလက်နက်ကင်ရာစုံချုပ်တဲ့စာချုပ်အခုအစိုးရမရှိတော့နောက်ကြီးဖွဲ့စည်းပုံချိန်အောင်လို့အစိုးရမရှိတော့အစိုးရမရှိတော့တော့မှစစ်ကောင်စီကိုအစိုးရသဘောထားလို့ပြန်ပြီးတော့ဆက်ဆံနေသူဖြစ်နေသလားမျောလင့်နေသလားအဲ့တော့တတိယပါစစ်ကောင်စီနဲ့ပေါင်းဖို့အတွက်တဖက်ကခြေလှမ်းပြင်နေပုံပုံပေါ်တယ်ခြေလှမ်းပြင်နေကိုပြင်နေတဲ့ဘောကိုရှိတယ်အခြားတစ်ဖက်ကကြတော့ဗျာဆိုခြေတယ်လို့ရှားမှုကိုကူညီမယ်အားပေးမယ်ထောက်ပံ့မယ်ပေါ့ဗျာဘာညာအဲ့ဒါကို on paper ပေါ့အဲ့ဒါကြီးကိုထွက်နေတောက်လျှောက်ဟိုလက်တွေ့တော့ဆရာတော့ဖြစ်ရင်မြေပြင်မှာဘာမှလုပ်ပြီးတော့မတွေ့ရဒါပွင့်နေကြပါလေအဲ့လိုဖြစ်တဲ့ခါကျတော့ဒီလိုမျိုးနှစ်ခွသွားနေခြင်းအဖြစ်ဟိုနံပါတ်1ချက်ကဗါလဲဆိုတော့လူလူတရားလုံးအတွက်အလုံးအကျိုးမရှိဘူးတိုင်းပြည်အတွက်ကျိုးမရှိဘူးဆီယနာရှင်စင်ကိုထိရောက်တိုက်နေတဲ့အချိန်မှာအင်အားစုတွေအကုန်လုံးကစုပေါင်းလာရတယ်ဆိုတော့လူလူကမြင်ကျင်နေတာဆိုတော့အဲ့ဘက်ကမသွားဘဲနဲ့ကိုလိုဒီလိုပေါ့လေစစ်ကောင်စီနဲ့ပဲဆက်ပြီးတော့ဟိုနှစ်ပါးသွားတော့မလိုလိုနောက်ဒီဘက်ကပဲဆက်ပြီးတော့တကယ်ကိုတော့မလိုလိုပြင်ညာချက်တွေနဲ့ရှင်းလင်းချက်တွေရတယ်မပြတ်မသားဆက်ဖြစ်နေပုံမှာတော့ဆရာတွေ့ရအဆင်မကောင်းဘူးတော်တော့အဓိကတော့ဒီ NC လက်မှတ်ထိုးထားသည်ဖြစ်စေမထိုးထားသည်ဖြစ်စေတိုင်းသားခွင့်စဉ်နှံ့တဲ့အခွင့်အရေးတွေဟာဒီနေ့အချိန်မှာဖယ်ဖယ်ပြောင်းစုကိုတကယ်တမ်းတည်ဆောက်မှုတဲ့သဘောထားရှိသလားဒါတစ်ခုပေါ့နောက်တစ်ခုကအခုဖြစ်ပေါ်နေတဲ့မြေပြင်မှာဟုတ်လားဆီယနာရှင်စနစ်ကိုပြတ်သားရုံးဆိုတာနဲ့တိုက်နေကြတဲ့ CDN လှုပ်ရှားမှုကြီးကလူငယ်တွေလူလက်တွေလူကြီးတွေတကယ်တမ်းကာကွယ်ရှောင်ရှောက်လို့သဘောထားရှိသလားအဲ့ဒါအဓိကစဉ်းစားနေရတယ်နော်အဲ့နှစ်ခုလုံးရဲ့အဖြေရတော့ပါလဲဆိုတဲ့ခါကျတော့ဒီ CRPH ကိုယ်တိုင်ကနော်တကယ်တမ်းအဖြစ်ခုနပြောတဲ့ဖွဲ့စည်းပုံတစ်ခုကိုလက်ခံတည်ပြုလာအောင်တိုင်းသားခွင့်စဉ်းစားရဲ့အခွင့်အရေးမှာ PRPU လို့ရမြစ်တဲ့ရက်ခံမှုလို့ရဒါတကူနော်ပြီးတော့သူတို့ကိုယ်တိုင်လည်းပဲအဲ့အောင်မှာဝင်မှုလို့ပဲတခြားနည်းကိုဆက်မနေအဲ့လိုဝင်လိုက်ခြင်းအဖြစ်တဖက်က2020ရွေးကောက်ပွဲရလက်ကလည်းလက်တွေ့အကောင့်တွေပေါ်ရောက်သွားတယ်။အဲတော့တဖက်ကလည်းပဲဟာဒီဟို de facto အခွင့်အာဏာကို
ရရှိထားတဲ့ဒိုင်းနာကွန်ဆင်ရနေတဲ့ဖွဲ့ရဲ့အုပ်ချုပ်ရေးတွေတပ်တွေအဲနေမီလွှမ်းမိုးနိုင်မှုတွေကတကယ်တည်းကောင်းတဲ့ပေါ်လာတာ။ဒါကြောင့်ဆရာတို့ကတင်တာကတော့ဖြစ်နေဒီဒီဂျူရီလို့ခေါ်တဲ့ရွေးကောက်ပွဲရတရားဝင်မှုနဲ့ဒီဖက်တိုလို့ခေါ်တဲ့လက်တွေ့မြေပြင်မှာထိန်းချုပ်နိုင်မှုတစ်ခုကိုပေါင်းပြီးတော့မှဖွဲ့စည်းပုံအခြေခံမှုတွေ၊ဂျာကာလာဖွဲ့စည်းပုံအခြေခံမှုတွေအပေါ်မှာအခြေခံပြီးတော့မှမျိုးသားညီညွတ်ရေးဖက်ရဲဆိုတဲ့အတွက်ကိုဖွဲ့ဖို့ဆိုတာတော့တင်တာဖြစ်တယ်။အဲ့လိုဖွဲ့နိုင်နေဆိုရင်State Organ, State Institution, တိုင်းပြည်ရဲ့ရန်နေရာတွေ၊တိုင်းပြည်ဆောက်အောင်တွေဖွင့်လို့ရပါပြီ။ဆိုလိုချင်တာကတော့ဟလာဒီရွေးကောက်ပွဲနိုင်ရတဲ့ energy ဘက်က65ရာရင်လုံးယူ။နော်ဒီဘက်ကတိုင်းသားအင်အားစုဘက်က35ရာရင်လုံးယူ။နော်ဒီလိုအခြေခံနေပြီးမှတွတ်တော်ပြီးပေါ်လာမယ်။ Federal Federal ရောင်းတွတ်တော်ပေါ်လာမယ်။အဲ့တော့ပြည်နယ်ရီမှကြတော့50 50ရာရင်လုံးနဲ့ပြည်နယ်လွှတ်တော်ကြီးပေါ်လာ။နော်လွှတ်တော်ကြီးရှိလာမယ်၊တရားစီရင်ရန်နေရာရှိလာမယ်။အစိုးရဖွဲ့ရတဲ့ဖက်ဒရယ်သမဂ္ဂကိုပြည်နယ်မှာအဆင့်အောင်ပေါ်လာမယ်ဆိုရင်ဒါအင်မတန်ကောင်းတဲ့စုစည်းမှုတွေဖြစ်လာမယ်ဒီလိုနည်းနဲ့စည်ရနာရှင်စင်းကိုတိုက်သွားတာမျိုးကိုပဲတိုင်းသာဖွဲ့စည်းတဲ့ဖွဲ့ကြီးဖွဲ့စည်းတဲ့အားလုံးကိုမြစ်တာရက်ခံတောင်းဆိုလိုပါတယ်ပြည်ရင်ဆိုတဲ့သဘောကပြည်တွင်းဥပဒေအရဆိုရင်ပြည်ရင်ဥပဒေနဲ့ညီရတယ်ဥပမာဆိုကြပါဘူးဒီစဲပြည်တွင်းဥပဒေအရဆိုရင်ကဏ္ဍလုံးရှိရမယ်လက်ခံလုံးရှိရမယ်လက်ခံလိုက်တဲ့ acceptance ဆိုခေါ်တဲ့လက်ခံမှုဖြစ်သွားတဲ့အခါကျတော့သဘောတူညီချက်ဖြစ်သွားတယ်။အဲသဘောတူညီချက်ကိုအခုစာနာနဲ့ပေါင်းစပ်လိုက်တဲ့အခါကျတော့မှတင်းကျပ်ပြီးပြုနိုင်မှုရှိတဲ့ပြင်ရင်ဖြစ်တယ်။အခုကသူထုတ်တဲ့စာရင်းကပြည်တွင်းဥပဒေအရလည်းပဲဟိုခိုင်မာတဲ့ပြင်ရင်တခုမဟုတ်ဘူး။ဘယ်တရားဥပဒေမှာတရားတင်ဆွဲလို့ရတဲ့ဟာလည်းမဟုတ်ဘူး။နောက်တစ်ခုကဒီဟိုချာတာလို့သုံးထားတာပေါ့လေ။ဒီဟိုပေါ့ဟိုစာရန်ပေါ့ဗျာ။declaration နဲ့သူကတုံးတာအဲ့လိုတုံးတာတဲ့ခါကျတော့ဒီဥမာကုလသမဂ္ဂပြည်ရင်စာရန်ဆိုရင်ကတကယ်ကိုတရားဝင်နိုင်ငံဥပဒေအရအခိုင်အမာဟိုစာချုပ်ကြီးဘာကြောင့်လဲဆိုတော့ကုလသမဂ္ဂပြည်ရင်ချာဟိုစာရန် UN Charter မှာကျတော့သူကအထက်မှာသူကဒီအတင်းအကျပ်အတည်ပြုတဲ့ forceful ပေါ့ enforcement mechanism လို့ခေါ်တယ်ခင်ဗျားတခုကိုမလိုက်နိုင်ဘူးလားဖွဲ့နိုင်ငံတွေကအဲ့စာချုပ်မှာပါတဲ့ကမ္ဘာညင်းချင်းနဲ့ပတ်သက်တဲ့ပြည်နယ်ချက်ကိုခင်မလိုက်နိုင်ဘူးလားကျွန်တော်နိုင်ငံချင်းပြည်ထောင်ပြစ်တာပြီးရင်ခင်ဗျ ICJ မှာတက်ရှင်ကမ္ဘာညင်းချင်းနဲ့ပတ်သက်တာဆိုရင်အဆင်အရှင်းတော့မယ်ဟိုတန်တမာကြီးရရှင်းမယ်စီဝိုင်းပေးဆိုမှုတွေလုပ်မယ်နောက်ဆုံးမရဘူးလားစစ်တပ်နဲ့ဝင်ချမယ်ဟောဒီဟာတွေကချာတာမှာ UN ချာတာအပြည့်အဝပါရှိပြီလားပြောချင်တာချာတာထဲမှာ enforcement mechanism လို့ခေါ်ရတဲ့အတင်းအကျပ်အတည်ပြုနိုင်ခွင့်ပြည်နယ်ချက်တွေအပြည့်စုံပါလားပြီလားဒါကြောင့် UN Charter ဟာနိုင်ငံဥပဒေတရားဝင်တွေမြတ်တနိုးထားကျင့်သုံးနေတာ။ခုတော့1952ခုနှစ်ပေါ်ခဲ့တဲ့ Atlantic Charter ကမျိုးကြတော့ကအဲ့လိုအဆင်မရှိဘူး။ဒါကြီးညာစာရန်အဆင်မရှိဘူး။မှန်တဲ့အချက်မှရှိတန်ဖိုးသဘောတရားတွေကိုလက်ခံတယ်။လက်ခံရင်ကမ်းကျင့်သုံး။လက်မခံရင်မကျင့်သုံးမယ့်နေရာရှိ။ဥပမာ Atlantic Charter မှာကိုယ်ဝန်ပြတိုင်းဝင်ပေးထားတယ်။တော်များလက်ခံကြ။ဒါခင်ဗျားသဘောလေး။သက်ဆိုင်တိုင်းပြည်သဘောလေး။လက်မခံရင်ဘာလုပ်လို့မရဘူး။အဲ့ဒါအတ္တနဲ့ချာတာရဲ့သဘောအခုဒီအခုဆရာပြည့်ထုတ်တဲ့ချာတာကအဲ့လိုဖြစ်နေတန်မှုသဘောတရားရတော့အစိတ်ပိုင်းတက်မှာလက်ခံလို့ရတဲ့ရေးသားချက်ပါပါတယ်ဒါပေမဲ့အစိတ်ပိုင်းနှစ်မှာတွားကြည့်တဲ့အခါကျတော့ဘလို့မှခင်ဗျာအကောင့်တွေပေါ်လို့မရတဲ့ဟိုဟိုရှေ့ကတန်မှုသဘောတရားတွေနောက်ကနေအကောင့်တွေပေါ်လို့မရတဲ့အချက်တွေပါတယ်သို့တော့ပိုရေးကြည့်တဲ့ချက်ကတော့တိုင်းပြည်တွေရဲ့အစိုးရဖွဲ့စည်းရတဲ့ပတ်သက်လာရင်ချာတာလို့ခေါ်တဲ့ရင်းရင်စာရန်ပေါ်အခြေခံပြီးတော့မှအချုပ်ချာအနာကိုကျင့်သုံးလို့မရဘူး။အဲဒီအချုပ်ချာအနာကိုအစိုးရချာတာပေါ်အခြေခံပြီးကျင့်သုံးနေဆိုတာရှိဘူးမရှိဘူး။အဲတော့အစိုးရကတော့အချုပ်ချာအနာနဲ့ဆိုင်တဲ့တိုင်းပြည်နဲ့ဆိုင်တာကြောင့်ချာတာနဲ့တော့လို့မရဘူး။ဘာနဲ့တော့ရမလဲ။ဟိုပေါ့ဖွဲ့စည်းပုံနဲ့ပဲတော့ရမယ်။အဲတော့ဆရာတို့တောက်လျှောက်ကြံပြီးနေရတော့ session နဲ့တော့တရားရေးထားတဲ့တိုင်းသားကုလသမဂ္ဂပါတီဝန်ဆောင်သူတွေပါတယ်တော်များပါအဲ့ပုံမှန်အခြေခံနဲ့ဖက်ဒရယ်ဖွဲ့စည်းပုံဒုတိယဝန်ကြီးကယာယီတည်ပြုလိုက်ပါ။ပြီးတော့ဒီဂျာကာလာတွင်မှာတက်တော့ပြင်ပေါ့။သူတို့ဂျာကာလာဖွဲ့စည်းပုံကြံဝင်ခုနဆက်သက်ပြီးဂျာကာလာဖွဲ့စည်းပုံကြံဝင်တက်တက်ရှိရ။အဲ့တော့တည်ပြုလိုက်ပါဒီလမ်းကြောင်းတိုင်းသွားပါလို့ဆောင်းကရှင်းလင်းတင်ပြဖြစ်လာ။ဟိုဆီယာဘီချ်ဘက်ကကြည့်မယ်ဆိုရင်တော့ဆရာတို့မြန်မာကခဏချိန်မှာဟိုနိုင်ငံရေးရဲ့ယူသားမှုကိုပြဖို့လုပ်ပြီလေ။ဆိုလိုချင်တာကဖယ်ရယ်ပြည်အောင်စုကိုတကယ်တမ်းတိဆောက်မယ်လို့ပြော
တန်တိတန်တကယ်တမ်းချမယ်ဆိုရင်တကယ်လက်တွေ့အကောင်နဲ့ပေါ့လို့လေဟိုဆိုလိုချင်တာကတော့ဒီဟိုဗရင်ဂျင်စာရနောက်ကိုပြပြီးတော့မှတစ်ဖက်က CIA ကဖွဲ့စည်းထားတဲ့အစိုးရကဟိုတိုင်းရင်းသားတွေအများစုသုံးပြီးတော့မှ legitimacy ရှာသွားပြီးတော့ကိုလိုချင်တာကိုလိုသွားဆိုတာမျိုးကဒါမဖြစ်တယ်မို့လေအဲ့အတွက်ပေါ့အဲ့ပုံမှန်လေးပဲတိုင်းသားကွန်ဆက်ရှင်နဲ့အများစုတွေအစိုးရညာပဲအဲ့ကျွန်တော်ဘာကြောင့်နော်တမိမိရဲ့မိဘဖြစ်ရင်ဘာကြောင့်အဲ့လိုနှောင့်နှေးနေတယ်ဆိုတဲ့အခါမှာဟောအချက်တချို့ရှိနေတာပေါ့တစ်ချက်ကလည်းပါလဲဆိုတော့ Federal ကိုသူတကယ်တမ်းယုံကြည်ရလားဆိုတာပြဿနာရှိပါတယ်ဘာကြောင့်လဲဆိုတော့ဒီဝန်ရင်ပြောလို့ရှိရင် NLD ရဲ့တက်တန်းနှစ်ပေါင်း30လောက်တော်တော်များ Federal နဲ့ပတ်သက်တဲ့တိကျတဲ့အခြေခံမူတစ်ခုချထားတာလုံးဝမရှိဘူးနော် NLD ပါတီထဲမှာလည်းဖက်ဒရယ်ကိုလိလာဆွေးနွေးကြတယ်ဆိုတာပါတီဝင်နေကြတဲ့မှာရှိကိုမရှိဘူးပါတီဥဆောင်ပါတီ ECR ဥဆောင်ပြီးတော့ချပြလို့မရှိကိုမရှိဘူးနောက်တစ်ခါဒီဒေါန်ဆန်းစုကြည်ကိုယ်တိုင်ကလည်းဖက်ဒရယ်ကိုပြောမယ်ဆိုတာကျမတို့ကအကင်သားမရှိဘူးကဟိုပြောပြောင်းနေပေါ့လေဆွေးနွေးလို့ရအောင်ဆိုတဲ့ခါကျတော့ဘာမှမရှိလို့ပြောရတယ်အဲ့ခါကျတော့အခုမှတိုင်းနေတာဖက်ဒရယ်ကိုဟိုဖွဲ့စည်းပုံချေအောင်ဦဖက်ဒရယ်တကယ်ဖက်ဒရယ်အခြေခံနဲ့ဆိုတော့ဖွဲ့စည်းပုံဒုတိယမူကြောင်းတတွေ့တဲ့ခါကျတော့သူတို့မှာပြဿနာဖြစ်သွားတယ်။ရှားလို့မြင်တယ်နိ။အဲပြဿနာဖြစ်သွားပြီးတော့မှဆိုလိုချင်တာကဒီပုံမှာမရှင်းလို့နော်မရှင်းလို့နားမလည်လို့ဖွင့်လို့ပြောမှာရှင်း။ဘယ်လိုလိုက်စမ်းမှာမသိလို့ဆိုရင်တော့ဟိုသူတို့ကမြစ်တရက်ခံနေဆရာတို့အကူအညီပေးလို့ရတယ်။ဒီ idea ကဒီလိုပြောင်းလဲတာဖြစ်တယ်။ဒါကတော့ဖွင့်လာတယ်ဒါကတော့ပိတ်ထားတယ်ဒါအခြေခံကြိုးဒါကဖတ်ပြကြတာရှင်းလို့ရတယ်အဲ့သူကလည်းပြဿနာအဲ့ဘက်ကလည်းကံလောင်းမရှိဘူးအဲ့လိုပြောဘာဖြစ်သွားနိုင်လဲဆိုတဲ့ကကျတော့energy ကောင်းဆောင်တဲ့ CR page ကတကယ်ရော federal ကိုပြီးကျင်တဲ့ဆန္ဒရှိရလားနော်ဆိုတော့ federal လို့ပြောတယ်ဆိုရင်အခြေခံအဖြစ်ပါလေပြည်နယ်ရေးအဓိကပြည်နယ်ရေးက sovereignty provincial sovereignty ဖြစ်တယ်ပြည်နယ်မှာချုပ်ချာမှာရှိရတယ်အာဏာရေးအဓိကကပြည်နယ်ကကျင်တော့ဆိုတော့အခု charter ထွက်ပေါ်လာတဲ့ခါကျပြောင်းရွှေ့ဖြစ်သွားတယ်။အာဏာရေးအဓိက CR base ကပြင်လို့မှာပဲ။ကျောက်ကျဘာနဲ့လားသလားတူပြောဆိုတော့ကရင်ကတင်းကျစွာအာဏာချုပ်ကိုင်ထားတဲ့ရှေ့ဆူကနေရာမှာ CR base ကဝင်လိုက်တယ်လို့ပဲ။သူ့ပြည်ညာဆရာကပြောနေကြအောင်ဆို။အဲ့လိုဖြစ်သွားတဲ့ခါကျတော့အဲ့ဒါအတွက်ကမကောင်းဘူး CR base တွေမကောင်းဘူး။နော်အခုလည်းမကောင်းဘူးရေရှည်မှလည်းမကောင်းဘူး။ဘာကြောင့်လဲတိုင်းနာအင်အားစုကမှစုကြည့်ဖို့တိတ်ခတ်သွားတယ်။ CR ရှေ့အာဏာရှင်စနစ်နဲ့ရှေ့ကောင်တိုက်ဖို့တိတ်ခတ်သွားတယ်။ခုန NC လက်မှတ်ထိုးလိုက်တဲ့အဖွဲ့ကြီးကတော့လေခုနဆရာဆွေးနွေးထားတယ်လို့ပဲသူတို့ကိုယ်တိုင်လည်းပဲဟိုဘာကြောင့်ဒီလိုဖြစ်နေလဲဆိုတဲ့ပုံမှန်အဖြစ်နေခုနပြောတဲ့ပုဂ္ဂိုလ်ကြီးရဟာ NC အောက်မှာရရှိထားတဲ့ခံစားခွင့်တွေကိုများตายရနေသလားเนาะနောက်တစ်ခါဟာဟိုဘာပေါ့တစ်ဖက်ကဟိုစစ်ကောင်စီများတကယ်လို့နိုင်သွားရင်เนาะဟိုငါတို့လက်တွဲဖြုတ်လိုက်ရင်ပြဿနာရှိမယ်လို့များဆိုရင်ဒီလားစဉ်းစားရမယ့်အကြောပေါ်လာတော့။ဒါ idor ခုနခြုံပြောရမှာဖြစ်ရင် NC လက်မှတ်ထိုးတဲ့အဖွဲ့ကြီးကလည်းပဲအဲရှောက်တဲ့နယ်လမ်းကြောင်းဘာကြောင့်တော်လိုင်းအဖွဲ့အစည်းလိုနာမည်ခံထားစေဖြစ်တယ်လေ။သူတို့အစည်းအဝေးဆုံးလုပ်တဲ့ခါမှာတော်လိုင်းအဖွဲ့အစည်းဆိုနာမည်ခံထားတော့မယ်။ဒါကိုဆရာတို့မကန့်ကွက်ပါဘူး။သူတို့တော်လိုင်းအဖွဲ့အစည်းရဲ့အင်္ဂါရနဲ့ညီစွာခဏစီအနာရင်စင်းတိုက်ဖို့ကအဓိကအကြောင်းပြန်နိုင်ဖြစ်တယ်။ဘာကန်ဖယ်ရဘီတောင်းသူတိဆောက်မှုတောက်ချောက်တောင်းလာခဲ့တယ်ဖယ်ရဘီတောင်းသူခဏစတဲ့တိဆောက်တဲ့လမ်းကြောင်းရနေအဲ့တော့ပြပတ်တာရှောင်းလာမှုပဲမိတ္တရခိုင်